မဆွေများမင်္ဂလာပါကျွန်တော်တို့ပညာဒါနသင်တန်းလေးရဲ့သင်ကန်းစာ၄ဖြစ်ပါတယ်ဒီဗီဒီယိုကသင်ကန်းစာ၄ပါသူ့အရှင်မှာသင်ကန်းစာ၃ခုရှိပါတယ်မဆွေလိုအနေနဲ့တည်တည်ချာချာကြည့်ပေးဖို့လိုအပ်ပါတယ်သင်ကန်းစာလေးတွေက link ဖြစ်နေတာဖြစ်တဲ့အတွက်တစ်ခုအများကြော်ခဲ့ရင်ကြည့်ရတာအတိတ်ပဲမရှိဘူးဖြစ်သွားနိုင်ပါတယ်เนาะအဲ့တော့ဒါသင်ကန်းစာ၄ပါသင်ကန်းစာ၄မှာပထမဆုံးအစချီရှင်းပြခြင်းအကြောင်းအရာသည်အခုနကသင်္ကန်းစာ၃မှာကျွန်တော်ပြောခဲ့တယ် compound movement တွေ body weight movement တွေ isolation movement တွေအဲ့ဒီအခါမှာ fitness နဲ့နည်းနည်းစိမ့်နေတဲ့ကလေးတွေရှင်လေးကျင်ကန်းနေတဲ့အနှဲငယ်အလန့်ကွာနေတဲ့ကလေးတွေကဆရာ compound exercise တွေကဘာတွေလဲ isolation exercise တွေကဘာတွေလဲ body weight exercise တွေကဘာတွေလဲဆိုတာမျိုးကျွန်တော်မေးကြပါလိမ့်မယ်အဲ့ဒီဟာနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပေးပါမယ်ဒီလိုပြလေ့ကျင့်ခန်းလေးရာထောင်ချီနေတဲ့နေရာမှာတစ်ဆင့်ကျွန်တော်က compound movement ကျွန်တော်အကြိုက်ဆုံး10ခု15ခုလောက် body movement ကျွန်တော်အကြိုက်ဆုံး10ခု15ခုလောက် isolation movement ကျွန်တော်အကြိုက်ဆုံး10ခု15ခုလောက်ကိုဗီဒီယိုအပေါ်မှာကျွန်တော်ချရေးပေးထားပါတယ်တစ်ချက်လောက်ကြည့်လိုက်ပါအဲ့ဒီနာမည်လေးတွေကို Google မှာရိုက်ရှာကြည့်လို့ရတယ် YouTube မှာ demonstration ကြည့်လို့ရပါတယ်အဲ့ဒါဆိုရင်ညီတို့ညီမတွေအနေနဲ့compound တွေ isolation တွေ body weight တွေရဲ့အကျိုးအဖြစ်တွေကိုညီတို့သိသွားပြီဖြစ်တယ်။ဒီလေ့ကျင့်ခန်းတွေကိုဘယ်လိုလေ့ကျင့်ရမလဲဆိုတာလေ demonstration ကြည့်လို့ရတယ်။အကိတ်မစော့ဘူးအခုမှစော့မယ်ဆိုရင်ညီတို့ညီမတို့အနေနဲ့စော့ကြည့်လို့ form မှန်သိကျင်တယ်ဆိုရင်ကိုစော့တဲ့အချိန်မှာ phone လေးထောင်ပြီးရိုက်လိုက်ပါ။ဒီ group ထဲမှာလာတင်ပေးပါ။ကျွန်တော်တခြားနားလေတကြွနဲ့ညီပုံမောင်တို့ရဲ့ group ထဲမှာရှိနေပြီ။သူတို့တွေဒီ wine ညီတို့ညီမတို့ကိုအမားလေးတွေ wine ပြင်ပေးမယ်ဆိုရင်ဒီ home stay ကာလာကြီးကအကျိုးရှိသွားမယ်ညီတို့ညီမတို့အနေနဲ့အများကြီးတက်စရာတိစရာရသွားမယ်လို့ညွှန်လဲပါတယ်နော်အဲ့တော့ isolation နဲ့ body weight တွေ compound တွေအကြောင်းအခုပြောပြပြီဆိုရင်ချင်းကစားတဲ့အခါမှာအခုနလိုကြွက်သားမကြည့်ကြီးတဲ့ပြဿနာကလူငယ်တွေကြားထဲမှာတော်တော်လေးကြုံရတဲ့ problem အဲ့တော့သူတို့အရေးကြီးတဲ့ training theory နှစ်ခုကိုကျွန်တော်မိတ်ဆက်ပေးပါမယ်မိမဆက်ပေးခင်မှာပထမဆုံးညီတို့ညီမတို့သိဖို့လိုတာက compound ဆိုတာသိနေရမယ်เนาะ compound လေ့ကျင့်ခန်းတွေသိနေရမယ်เนาะ isolation တွေသိရမယ်เนาะ isolation လေ့ကျင့်ခန်းတွေသိရမယ်เนาะ body weight ပါလဲသိရမယ် body weight exercise တွေပါလဲသိရမယ်เนาะအဲ့ဒါဆိုရင်အခုပြောမယ့် theory ကိုဆက်လေ့လာလို့ရဒီလိုဗျ compound movement တစ်ခုဆိုပါစို့ chest အားနေတယ်ဆိုတဲ့ကလေးကကျွန်တော်အမြဲတမ်းပြောတယ် body တခုမကြည့်ဘူး။ဒါမှမဟုတ်သေးမသွားဘူးဆိုရင်အာဟာရကအဓိက။ body transform လုပ်ဖို့အတွက်အာဟာရတွေအဓိက။အာဟာရကိုကျွန်တော်တို့ကစမ်းစစ်ပြီးပြီးဆိုရင်နောက်စမ်းစစ်စရာကလွယ်လွယ်လေးပါ။ဒီ training မှာကျွန်တော်တို့ပေါ့။ training နဲ့ပတ်သက်ပြီးပြောရမယ့်အခါမှာကစားသမားက chest တော်နဲ့ chest မကြည့်ဘူးဗျ။ chest တော်နဲ့အာဟာရပြည့်ရနော်။ chest ကစားတဲ့အခါမှာလက်မောင်းနှောက်တွေနာပြီးတော့အလေးမများနဲ့သူကြိုးစားသွားများတယ်။လက်မောင်းနှောက်တွေနာပြီးတော့ chest ကြွက်သားတွေကရင်းဝကြွက်သားတွေကတိတိမိမိ stimulate မဖြစ်သေးတဲ့အချိန်မှာလက်မောင်းနှောက်တွေနာလို့အလေးကိုပြန်တင်လိုက်ရတယ်ဆော့လို့မရတော့ဘူးဆိုအဲ့လိုမျိုးဖြစ်တယ်အဲ့ဒါဒီ mind muscle connection ညှော့နေတာရယ်သူ့ရဲ့ဒီ muscle ကို activate လုပ်ဖို့သူ့မှာအားနေနေတာအဲ့ဒီဟာကိုကျွန်တော်တို့ပြင်လို့ရတဲ့ technique တခုရှိပါရယ်အဲ့တော့အခုနကျွန်တော်ပြောခဲ့တဲ့ compound movement တွေကအစစ်တွေကြွက်သားတွေအားလုံးပေါင်းပြီးလုပ်ရတာအဲ့လိုလုပ်ရတဲ့အခါမှာအလေးဝင်များများသုံးတဲ့အခါမှာ major muscle တွေကခံနိုင်ရှိပြီးတော့ဒီမောမဆက်ပြီးလက်မောင်းနှောက်လေးဘာလေးတွေကလိကောက်ဖြစ်သွားတယ်။ဒါအားနေသွားတယ်မခံနိုင်တော့ဘူးဆိုတဲ့အတွက်ရက်လိုက်ရအောင်။အဲ့တော့ဒီ major muscle တွေကိုကျွန်တော်ကျိုးပြီးတော့ pre stimulate လုပ်ထားဖို့လိုတယ်။ blue stimulate လုပ်မလဲဆိုရင် compound movement မဆော့ခင်မှာကျွန်တော်တို့ isolation movement ဥပမာပြ chest ဆိုရင် dumbbell flying ခွဲတာမျိုး။ isolation မထည့်ပဲ body weight workout တွေနဲ့ tight ထိုးတာမျိုး။အဲ့လိုမျိုးဒီ chest ကို stimulate လုပ်လို့ကြွလာပြီးဆိုတဲ့အခါကျမှကျွန်တော်တို့က punch press ဆိုတော့ punch တော်နဲ့ဟာဝင်ထက်ဝင်လိုက်ပြီးဆိုရင် compound movement နဲ့တွဲလိုက်ပြီးဆိုရင် chest ကတိတိတတ response လောက်လာပါတယ်အဲ့တော့ compound movement ရဲ့အရင်မှာ body weight သို့မဟုတ် isolation ကိုကျွန်တော်တို့ထည့်လို့ဆိုရင်အဲ့ဒီဟာဒီ pre exert ကြိုထည့်တာဖြစ်တဲ့အတွက်တချို့ကတော့မဟုတ်ဆရာကျွန်တော်ဒီ compound movement တွေမဆော့ခင်မှာပေါ့နော်တခြားလေ့ကျင့်ခန်းတွေမလုပ်ချင်ဘူး compound movement မှာအားနည်းသွားသလိုခံစားရတယ်ဆိုရင်ဟုတ်ပြီchest ကိုအရင်တွန်းလိုက်။နောက်မှအောက်ပိုင်းကိုအရင်ထိုင်လိုက်။ compound အရင်ဆော့လိုက်။ပြီးသွားပြီးနောက်မှမှထည့်။နောက်မှပါထည့်မယ်။အလေးချပြီးပြီးချင်း super set အနေနဲ့ကျွန်တော်တို့ဒီ isolation exercise တစ်ခုတော့ body weight exercise တစ်ခုကိုထည့်လိုက်မယ်။ဆိုရင်
Daddy post activation lo kho ba pre exhaust ne post activation pre exhaust di compound movement ye ajin ma isolation ko the pi lo super set a ne compound movement ko twae da post activation di compound movement ye now ma compound movement ye now ma isolation exercise ko super set a ne twae da ai na myo a tong na myo de ya asin pye ya ta myo ko a tong pyu so ye mait su ye khana ko ma a ne de chota a sei ban ye respond ကအများကြီးထူးခြားလာမှာသတိထားမိပါလိမ့်မယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့သူတွေအနေနဲ့ကျွန်တော်သင်တန်းမှာကျွန်တော်မြန်မာ fitness trainer academy မှာကျွန်တော်သင်တဲ့ဗီဒီယိုလေးတစ်ခုရှိတယ်အဲ့ဒီဟာကဘာလဲဆိုတော့ compound ဆိုတာဘာလဲ isolation ဆိုတာဘာလဲ body weight ဆိုတာဘာလဲအကျဉ်းချင်းပြတာ7 minutes စာဗီဒီယိုရှိတယ်အဲ့ဒီဗီဒီယိုလေးကိုတင်ပေးဖို့ဒီမှာမှတ်ပေးပါဆရာပြောထားတဲ့ compound isolation body weight ဗီဒီယိုတင်ပေးမယ်ဆိုတာဒီမှာတင်ပေးပါဆိုပြီးမှတ်ပေးပါကျွန်တော်မေ့သွားခဲ့ရင်တော့မိတ်ဆွေတို့ရဲ့မှတ်နဲ့ကျွန်တော်ပြန်တင်ပေးပါနော်အော်ကျွန်တော်သတိပေးဖို့မမေ့ပါနဲ့နော်ဟုတ်ပြီတော့ဒါ YouTube traditional resistance training ကျွန်တော်ပြီးသွားပြီ cardio training ဆိုတာရှိတယ် cardio training တွေကဗာလဲနှလုံးအဆုတ်ကျန်းမာတန်ဆောင်းမှုတော့ကျွန်တော်ဥစ္စာ10မျိုးလောက်ကျွန်တော်ရွတ်ပြခဲ့အဲ့ဒီနှစ်ခုရဲ့ဂျားထဲမှာအစီချဖို့တော့အကောင်းဆုံးနှလုံးအဆုတ်ကျန်းမာတန်ဆောင်းမှုတော့အကောင်းဆုံးဆိုတဲ့ exercise တစ်မျိုးရှိပြီသူ circuit training လို့ခေါ်တယ်အဲ့တော့ circuit training နဲ့ပတ်သက်ပြီးတော့ကျွန်တော်တင်လာမှာတင်လာတဲ့ video ရှိတယ်အဲ့တော့မိတ်ဆွေတို့ကကျွန်တော်တော့မှာဆရာ circuit training video လဲဒီမှာသင်ပေးပါဆိုပြီးတော့မှတ်ပေးပါမှတ်တဲ့သူမရှိရင်ကျွန်တော်မသင်ပေးဘူးတော့ကျွန်တော်ပြောထားပြီးမိတ်ဆွေတို့တောင်းဆိုဖို့လိုတယ်အဲ့တော့မိတ်ဆွေတို့ကဆရာရေဆရာ compound တွေ isolation တွေ body weight တွေအကြောင်း video တစ်ခုတင်ပေးမယ်ဆိုတာဒီမှာတင်ပေးပါလို့မှတ်ပေးပါပြီးတော့ရင် circuit training နဲ့ပတ်သက်ပြီးဆရာရှင်းပြထားတဲ့ video လဲဒီမှာမှတ်ပေးပါနော်တင်ပေးပါဆိုပြီးမှတ်ပေးပါကျွန်တော်ကမိတ်ဆွေတို့ကိုတင်ပေးပါမယ်ဟောဒီအခုလေတထိုင်နဲ့ရှင်းပြလိုက်ပါ circuit training ကဝိတ်ချတဲ့နေရာမှာအရေးအကြီးဆုံးအတုံးအများဆုံးစနစ်တစ်ခုပါနှလုံးအဆုတ်ကျန်းမာသန်ဆွမ်းမှုတို့လည်းကောင်းတယ်ကယ်လိုရီအများကြီးလောင်ကျွမ်းမှုတို့လည်းအရေးပါတယ်သူ့ကိုဒီ resistant training နေနဲ့လည်းပေါင်းဆက်ထားတာဖြစ်တဲ့အတွက် body composition အစီကျသွားတဲ့အခါမှာခန္ဓာကိုယ်အချိုးအစားပြောင်းလဲဖို့အတွက်လည်းအရန်အရေးအကြီးဆုံးဖြစ်ပါတယ်နော်အဲ့တော့ညီတို့ညီမတို့ကို circuit training ကို introduce လုပ်ရမယ်ဆိုရင် circuit training ရဲ့အတားကြက်တွေကဘာလဲစပြောမယ်လူတွေကအစီချပြီဆိုရင်အစား short စားအစီချတဲ့အချိန်မှာဒီ group ထဲမှာ weight ချဘူးတဲ့ပြည်တွေတည်လိမ့်မယ်ကျင်ရောက်ရင် trainer တွေကအလေးပေါ့ပေါ့အချိန်များများဆော့စားတဲ့ကယ်လိုရီကလည်း short ထားတယ်အလေးတွေလည်း short ထားတဲ့အတွက်ကြွက်သားတွေရဲ့ strength ဆိုတဲ့ကြွက်သားတွေရဲ့တန်ဆွမ်းမှုကျသွားတယ် strength နဲ့ strength ဆိုတဲ့တန်ဆွမ်းမှုနဲ့ size ဆိုတဲ့ပမာဏက direct correlation ဖြစ်တယ် direct ဆက်သွယ်နေပါတယ်အဲ့တော့ weak ဖြစ်သွားတဲ့ muscle ကမကြီးထွားနိုင်ဘူးကြီးထွားတဲ့ muscle က strong ဖြစ်နေပါအဲ့တော့ကြွက်သားတွေရဲ့ခွန်အားနဲ့တန်ဆွမ်းမှုလျော့သွားပြီဆိုရင်သူ့ရဲ့ size ကလည်း auto သေးသွားမှာဖြစ်တယ်အော်ဝိတ်ချလို့အကောင့်သေးသွားတဲ့အပြင်ကြွက်သားတွေပါသေးသွားပြီဆိုရင်ဘောလုံးတုံးတွေ short ထားသလိုမျိုးပြွက်စီပြွက်စီဟိုကတွဲလိုက်ဒီကတွဲလိုက်ဖြစ်နေပါလိမ့်အဲဒါကြောင့်မို့ညီတို့ညီမတို့အနေနဲ့ဝိတ်ချတဲ့အချိန်မှာ circuit training ဖြစ်တယ် circuit training ကအခုန resistant lifting ခံတွေကို3-4မျိုးကိုတစ်ဆက်တည်းဆော့အဲ့ဒါ circuit လို့ခေါ်တယ်ဟောရေဘူးရ circuit တစ်ခုပြီးစောင့်မယ်ဆိုရင် compound movement အနေနဲ့compound တွေအကြောင်းလေ့လာထားဖို့လိုတယ်ဆိုတာအမှအခုမြင်ရပြီနော် compound လေ့ကျင့်ခန်း3မျိုးကိုအနေနဲ့ပေါင်းအောင်ပတ်သက်တဲ့ဆိုရင်ဒါ circuit round ဖြစ်ပြီ circuit တစ်ခုမှာလေ့ကျင့်ခန်း3မျိုးကနေပြီးတော့10မျိုး11မျိုး12မျိုးထိထည့်လို့ရဒါပေမဲ့ကစားသမားရဲ့ခံနိုင်ကိုကြည့်ရမယ်အဲ့တော့ compound movement တွေထည့်လို့ရတယ် isolation တွေထည့်လို့ရတယ် body weight workout တွေထည့်လို့ရတယ် isometric တွေထည့်လို့ရတယ်အဲ့ဒါဆိုရင် circuit တစ်ခုဖြစ်အစားကတည်းကအကျိုးကျေးဇူးတွေကအများကြီးကျွန်တော်ဒီမှာစာထဲမှာကျွန်တော်ရေးပြထားမယ်ဗီဒီယိုထဲမှာညီတို့ဖတ်ကြည့်လို့ရမယ်နော်ဖြစ်နိုင်ရင်တော့ဒီသင်ရုံးမှာအခုကျွန်တော်ရှင်းပြထားတဲ့အချက်တွေအားလုံး PDF ဖိုင်လေးလုပ်ပြီးစာဖိုင်လေးပေးမယ်ဒေါင်းလုဒ်ဆွဲပြီးသင်ထားရအောင်ဗီဒီယိုတွေကြည့်လိုက်စာလေးဖတ်လိုက်ဆိုမိတ်ဆွေတို့အရင်အဆင်ပြေသွားပါလိမ့်မယ်နော်အဲ့တော့ circuit training ကတစ်ချိန်ကဒီနိုင်ငံမှာအခု introduce လုပ်တဲ့အခါမှာကျွတ်ကျွတ် trainer တွေကဒီရည်ဒီရည်လေ့ကျင့်က3လမျိုးပတ်လဲဆိုတော့ဟာဒီကောင်းနေလားလို့တွေးတယ်။ဒါပေမဲ့အခု client တွေရဲ့ result ကိုကြည့်ပြီးသူတို့ shock ဖြစ်သွားတယ်။မသိရင်ကိုကပဲဟို target စီတွေတုံးပြီးဒီအစီချပေးလို့ပြင်အမှန်တော့မဟုတ်ဘူး။သိပ္ပံနေကြ training theory တခုကို apply လုပ်တာ။အခုတော့အခု MFT trainer တင်နန်းစင်းတွေကတ
အဲ့ဒီအမှတ်တီတက်လို့ရလားဆိုအစ်စုခေရပါတယ်ဝယ်လ်ကမ်ပါကျွန်တော်လက်ခံပါတယ်ဖစ်နက်ထရိုင်နာလို့ဒီအချိန်ဟုတ်မြန်မာနေတဲ့တူတက်နေတဲ့ရေစီကြောင်းတစ်ခုဟာဝင်ဝေးအရန်ကောင်းတဲ့အလုပ်တစ်ခုဒါပေမဲ့ကိုကတာမပယ်လေးစားမယ်အလုပ်လေးစားမယ်ဝေးလေးမှပြီးခန္ဓာကိုယ်ကြီးအောင်နဲ့ထရိုင်နာဖြစ်မဲ့ထင်ရတော့ဒီတူတက်ပြောင်းလဲနေရခင်မှာညီကြံခဲ့ပါလိမ့်မယ်အောင်မြင်တ
ကိုရှီကလမ်းညွှန်ချက်ယူတဲ့သူတွေကိုအကူရောအနေနဲ့တိတိချာချာလမ်းညွှန်ပေးနိုင်မှုတိတ်ပန်နေကြ education လေ့လာသင်ယူဖို့လိုအပ်ပါတယ်အကူရောနိုင်ငံမှာဆိုရင်သင်တန်းကျောင်းတွေအခုနှစ်ခုရှိတယ် international ကျောင်းတွေကို online အနေနဲ့တက်ချင်တယ်ဆိုရင်လည်းငွေတက်နိုင်တယ်ဆိုရင်လည်းတက်လို့ရတယ်အဓိကတော့အဲ့ဒီ education လေးတွေကြောင်းယူပါအခုသင်တန်းကလည်း international သင်ယူတွေကိုမြန်မာလိုပြန်ပြန်လာဖြစ်တဲ့အတွက်လက်ရှိအောင်မြင်နေတဲ့အခုတပည့်လူကြည့်ပြီးညီတို့မေးကြည့်လို့ရပါတယ်ညီတို့ဘယ်မျိုးနဲ့ဘယ်တိုင်းပြင်နေမှာပဲနေလဲအခုတင်နန်းသားကြီးရှင်းနေပါတယ်နော်အဲ့ဒီဗီဒီယိုလေးကရှင်းနေပြီနောက်ထပ်သင်ခန်းစာမှာဆက်လက်မျှဝေပါမယ် Thank you ပါ